အနောက်ဝေးလမ်းကြောင်းရှင်းလင်းဆောင်ရွက်တဲ့လုပ်ငန်းတွေကိုဒုတိယအကြိမ်အနေနဲ့အခုလမှစတင်လုပ်ဆောင်နေတယ်လို့ရန်ကုန်မြို့တော်စီပင်သားရေးကော်မတီပတ်ဝန်းကျင်ထိန်းသိမ်းနဲ့တန့်ရှင်းဌာနကတည်ရပါရယ်စက်တင်ဘာလ9ရက်နေ့ကစတင်ကတောင်ပိုင်းခရိုင်မင်္ဂလာတောင်ညွမြို့နယ်မှာဆောင်ရွက်ခဲ့ပြီးစက်တင်ဘာလ12ရက်နေ့မှာတော့အနောက်ပိုင်းခရိုင်စမ်းကြောင်းမြို့နယ်မှာဆောင်ရွက်နေတယ်
ာတောင်ကျန်းမြို့နယ်မှာလည်းပဲပြီးခဲ့တဲ့ပတ်ကျွန်တော်ဗိုလ်တူးနေရာစပြီးတော့ဆောင်းနေတယ်။ဒီနေ့ကျွန်တော်စမ်းကြောင်းမြို့နယ်ကတော့ဒါမြေနီကုန်းမြောက်ရက်ကွက်ပါ။မြေနီကုန်းမြောက်ရက်ကွက်ဒါမတ်ပူလန်းနဲ့ဟိုရှန်ကုန်းလန်းချာကျွန်တော်ဝန်ထမ်းရကတော့ကျွန်တော်စုစုပေါင်းဝန်ထမ်းရတန်ရှင်းလို့သာ30နဲ့ရှင်6ဆင်းနဲ့ဆောင်းနေတယ်။နောက်ရက်လည်းကျွန်တော်တို့ဒီစမ်းကြောင်းမြို့နယ်ပဲဆက်ပြီးရှင်းတော့မှာဖြစ်ပါတယ်။ကျွန်တော်တို့ဒီဘက်မှာကျွန်တော်တို့9ရက်ရှင်းမှာဖြစ်ပါတယ်။တနင်္ဂနွေတနင်္လာတော့ဝန်ထမ်းလေးတွေနားပေးထားပြီးတော့အင်္ဂါကနေစနေအထိနေ့စဉ်မနက်9နာရီနဲ့ညနေ4နာရီထိရှင်းနေတော့မှာဖြစ်ပါတယ်။လာရုပ်ပဲမင်္ဂလာတောင်ကျွန်းမြို့နယ်လည်းပဲကျွန်တော်တို့ဒီတောင်ပိုင်း KI နဲ့အရှေ့ပိုင်း KI ကထုံမုတ်ဝန်ထမ်းအင်္ဂါ30နဲ့ဆောင်းနေနေပါတယ်။သူတို့လည်းပဲဒီတိုင်းမှာပဲဒီဘက်က9ရက်ဆောင်းနေဖြစ်ပါတယ်။ဆလဘီကြီးမြင့်နိုင်မြို့နယ်၊တကုံမြို့နယ်၊တောင်ဝင်းမြို့နယ်တွေမှာရှင်းလင်းရေးတွေထပ်မံလှုပ်ဆောင်မှာဖြစ်တယ်လို့သိရပါဗျ။ပဝင်းကျင်ထိန်းသိမ်းရေးနဲ့တန်ရှင်းရေးဌာနအနေနဲ့နောက်ပေးလမ်းကြားရှင်းလင်းရေးကိုစက်တင်ဘာလကနေဧပြီလအထိမိုးရသည်မရောက်ခင်ကာလအတွင်းလှုပ်ဆောင်သွားမယ်လို့သိရပါဗျ။နောက်ပေးလမ်းကြားရှင်းလင်းရေးကို2016ခုနှစ်ဩဂတ်လ15ရက်နေ့ကနေဧပြီလအထိဆောင်ရွက်ခဲ့ပြီးအမှိုက်တန်ချိန်ပေါင်း8000ကျော်ရှိခဲ့တယ်လို့ပဝင်းကျင်ထိန်းသိမ်းရေးနဲ့တန်ရှင်းရေးဌာနကနေသိရပါဗျ။